YouTube မဟာ channel မှာတင်ဆက်ထားသောဗီဒီယိုဇာတ်ကားတစ်ခုလုံးကိုဖြစ်စေတစိုက်တည်တာကိုဖြစ်စေကူယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးအနက်တားမြစ်ထားပါရခင်ဗျာကူယူဖော်ပြခဲ့ပါကစက်သွယ်ရေးဥပဒေပုံမှ66ကြောင်းခန့်ငယ်အရာဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှ33ခါခွေအရာဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်သုံးနှစ်ထပ်မပေါ်သောထောင်ဒဏ်နှင့်ငွေဒဏ်သိန်း30နှစ်ရက်လုံးဖြင့်ကျတင်နိုင်ကြောင်းအတိပေးအပ်ပါရခင်ဗျာ
ထောက်သားဆရာမျက်နှာလေးရတယ်ရှိနေလေမိဟာတိုင်းဘောကြောလုံးနေလို့မမြတာမိငယ်ပြီးတော့မမအိမ်အောင်တယ်ဖြစ်နေပြီလေကြောပါရင်မမရဲ့ဒရာမအကြီးကြီးမခက်စားရရစေကြပြောအခုမိငယ်ဒီဆက်တာဘာကြီးပါရှိလို့မမလေးဟိုမိငယ်ကိုကိုတောင်းစားရှိလို့အခုကိုတောင်းလို့ဘာလို့လဲမမကိုခဲရလေဟိုသူ့ညီလေးကိုမမတို့အိမ်မှာနေပြီးတော့ကြောက်စက်ထားချင်လို့တဲ့ဟာအဲ့တော့ဘယ်လိုလုပ်ဖြစ်မှာလဲမမရဲ့မမကြီးကလည်းလုံးဝသဘောတူမှာမဟုတ်ဘူးနော်မမအားကြောင့်မလို့မင်းငယ်မမအကူညီတောင်းနေတာပေါ့မမလည်းလေမမကိုမပြောရဘူးခုမမကြီးကလည်းခုမှမဟုတ်တာဘူးမင်းငယ်ဟင်းသိနေတာများမမရဲ့ပြောနေသေးတယ်မမကလည်းညီလို့မရအကြောင်းတရားလေးတွေအများကြီးရှိရလေမင်းငယ်ကိုခက်ခက်များသူ့အမေတကြိုးတော်တော့မမီလောက်တဲ့အထိမမတို့ဘက်ကဖောင်းလာတာမလားသူ့အမေမရှိတော့တဲ့နောက်ပိုင်းမှာသူတယောက်တည်းနေဖို့သူတယောက်လုံးကြောက်တတ်ဖို့ဆိုတော့တော်တော်ခက်ခက်ခဲဖြစ်နေတာကိုကြီးချင်းကြီးကဒီလိုပဲကြံနေရလားဟုတ်တယ်မင်းကြီးဟိုကိုခက်ကလည်းလေသူ့မိကလေးကိုတယောက်တည်းပဲဖြစ်ထားရပါမယ်ကောင်းလို့ခင်ဗျာမလို့တနာပါတယ်မင်းကြီးအဲ့လိုဆိုရလဲတမားပါနော်မမမင်းလည်းဘယ်လိုကူညီပေးရမှာလဲမင်းလည်းမမကိုကြိုးပမ်းရပြီလေနော်ဟာမမလည်းဘယ်လိုလုပ်ဖြစ်မှာလဲမင်းငယ်ကောခံရမှာပေါ့မကောပါဘူးမင်းငယ်မင်းငယ်ကမမအသေးပဲဟာဟိုမင်းငယ်ပြောလို့ရှင်မမရမှာပါဟိုမမကလေဟိုကိုခင်နဲ့မမကြမှာပြဿနာတွေမဖြစ်စေချင်ဘူးပြောလေဟိုကိုကိညီလေးခေါ်လာလို့လေအိမ်မှာဘာပြဿနာမှမဖြစ်စေရပါဘူးလေမမကိုကိုညီပေးပါအောင်နော်အိမ်မှာအိမ်မှာဟုတ်ပါဘူးမင်းကမပြောမပြရင်လေသူတရားပြောမှဒုက္ခရောက်နေတယ်ပါမင်းကပြောပြပါမယ်ဟိုဒါမဲ့မမကိုယ်နိုင်လေမမကိုဖောက်ဆက်နိုင်အောင်နော်ကျေးဇူးပါတယ်ညီမလေးရေဟိုမင်းရဲ့ဘက်ကအစဉ်ပြေစွာနဲ့မမတို့ဘက်ကလည်းခေါ်လာခဲ့တယ်နော်အိမ်မှာအိမ်မှာပြောတော့မမသာပဲကျောင်းလိုက်ပါ။အဲ့ဒီကျောင်းလေးတို့ခရောက်။ဟုတ်ပြီ။ဒါကျွန်တော်ညီဖြစ်ပေါ့။အမေရလည်းမရှိတော့ဆိုတော့ညီလေးကိုကျွန်တော်မျက်စိအောင်မှာထားရပုံစိတ်ချရမှာတင်ပါ။အဲ့ဒီမှာခေါ်ထားကြည့်တော့ပါ။မမခွင့်ပြုပါလားကောင်းပါတယ်အဲ့ဒါပဲတခုတော့ရှိရယ်နော်မောင်ခင်မင်းရဲ့ညီဆိုတော့မမကအမြင်မတော်တာတွေ့ရင်တော့ပြောပါနော်ပြောပါမမပြောပါဟိုညီလေးကိုမမလက်ထက်ပဲအားမှာပဲမမကျွန်တော်လည်းအလုပ်ကိစ္စလည်းမအောင်ဆိုတော့ဟိုညီလေးကိုမမတို့နားလို့လက်ထက်ပဲအားမှာဟိုညီလေးမလိမ့်ပါရှိရင်မပြောဆုံးမလို့ရပါကျွန်တော်အမြင်မတော်အောင်ဆုံးမလို့ရပါတယ်။ဒီလိုတော့ကျွန်တော်လည်းကိုကြီးရတော့လေ။ဘယ်လိုကြည့်ဆိုတင်မလဲ။ပြုံးမဲ့သာပြောရတာပါ။မောက်ခစ်သွေးကိုကြည့်ရတာ။ဂျေဇူးတရားကိုနားလည်ပြီးအိမ်မမဲ့ပေါ်စားမှာ။ဒီအိမ်မနေမယ်ဆိုရင်တော့ဝိုင်းလုံးဝိုင်းစားရမယ်နော်။အတရားစီကံတော့ကြီးတယ်မင်းလိုက်နာနိုင်မှာပလားချက်ပါလားမမကိုခေဟိုမောင်ကြီးလည်းနားချင်နေမှာပေါ့အခန်းလိုက်ကြပြီလားဟုတ်ကဲ့ဒီလိုလေးဝတ်ဖို့ခန်းလိုက်ကြပါနော်ဟုတ်မမဒီလိုခန်းလိုက်ကြလားThank you.
။ဒါညင်းနေရမှာခင်ဗျာ။ကဲညီဒီမှာလွတ်လပ်တာနေဒီလေးရလေးမှာပြီးသားဆိုတော့ဝေးထုတ်တယ်ဆုံးမနေကြမလို့တော့ညီလေးတက်မဲ့တင်တန်းလေးကိုဝေးစီနေပေးမယ်လိုရတဲ့ပညာရရှင်ပြည့်ပြီဆိုရင်အလောက်ကိုင်းတဲ့ဒီလေးတက်တဲ့ပြည့်အောင်ကိုပြုစုံဘောစင်ပြေတာရှိတယ်ဒီကိုယူစေနော်ညီလေးဘုန်းကြီးတော်ကြားရအိုက်တွေ့နေတာစားပါလေခွေးရေဒီလျာပါလေအမေပဲအရာပေါ်ပြီးစေပြေးလိုက်မှတူတယ်ဒီမှာဘာဖြစ်လို့လဲသူများကြီးမှာဆိုတော့ကျွန်တော်နေရထိုင်ရတာစိတ်ချင်းကြလို့ပါရောကိုကြီးနဲ့အားနာဘာမှအားနာကြဘူးတော့ကိုရအမေပေါ်ငါညီပေါ်မှာတောင်းကြည့်ခဲ့တာဘူဘူကြီးဒီပေါ်မှာတာဝန်ချေချင်မိမမနေပါနဲ့ကွာဒီလေးကိုစက်တန်းမြင့်ပေးရလို့တွေးပြီးတော့ဒီမှာနေလို့ဆက်ပါကိုပြောရှင်နေပါကွာမိဒီမှာနေမှာအားလုံးကကြည့်ပြကြပါလူလာရှိတယ်ဘူဘူပြောရေပြမလားနားလဲကျွန်တော်ကကုန်ပြီးနေပြီပါ။ဘာ။ကျွန်တော်ကုန်ပါပါတယ်။ဟဲ့။ဒါတော့လို့လေ။ခမင်းစားလို့မပြီးသေးဘူးမလား။ပြီးအောင်စားပါလိမ့်။ကျွန်တော်တော့မစားပါဘူး။ဘာမှမစားပါနဲ့။ဒီမှာတူတူထိုင်စားရရနေပြီစောက်။ကဲပါထိုင်ပါ။ဒီကမ္ဘာထဲထိုင်စား။လာ။မမီးတို့ကိုကိုကြီးဖြစ်ရဲ့ညီလေး
ပြီးတော့တအိမ်ထဲမှာအတူနေတာမင်းသူ့ခေါ်ပြောတော့ရှိရမှာပေါ့မမကြီးရဲ့မအင်းကမပြောနဲ့ဆိုရင်မပြောနဲ့ပေါ့ညီနဲ့ပုံရပြီတတ်တူရွယ်တူနေဟမ်ကို့အစ်စ်နဲ့ကိုချေချင်းနေစားမှာလူလားကိုလိုက်တနာပြီးကျင်နာမနေနဲ့အဲ့ဆိုတော့မမကြီးကိုအစိုးရတဲ့အိမ်ပေါ်ခေါ်တင်စားတယ်ဘူးမမကြီးရဲ့တပည့်အဲ့လိုကြီးစားစစ်လို့မဖြစ်ပါနဲ့ဖြစ်ရတယ်ဖြစ်ရတယ်မလေးငါ့မှာညီတယောက်ပဲရှိတော့တာလေညီမစေတနာကလေအသက်အပြတ်ယောက်ျားကိုယူလို့အခုလိုအစွဲအပွားတွေကိုအိမ်ပေါ်ခေါ်တင်ထားတာတော်သေးတာပေါ့ခင်မင်းကလေအရေးအချင်းလေးရှိပြီးတော့ခိုင်ကောင်းနေလို့ခံတာတာခံတာတာမလေးလူဆိုတာလေအောက်ကိုကြီးပဲအများတိုင်းငုတ်မကြည့်ရဘူးတခါတည်းမူးလဲကျသွားမှာပေါ့အပေါ်ပဲကြည့်အပေါ်ပဲမှန်โอเคโอเคမမီးရနတ်မနတ်ဒီလောက်ဆိုရပြီမမီးရအဲ့ဒီတော့အယုံဝင်စေချင်တာမဟုတ်လားစိတ်ချမမီးတမီးလုံးဝအယုံဝင်ဘူးဟာစိတ်ညစ်လိုက်တာတမီးလေးတော့ပြီးအောင်စားပြစီမမီးရဆက်မပြောပါနဲ့တော့နော်မမီးနော်ပြောလိုက်ရင်တော့လေအများကအလိုပဲရှော့ချသွားတာဒီတစ်ခါမမီးပြောတဲ့စကားကိုတော့သေသေးချာချာနားထောင်ရမယ်နော်လုံးဝပတ်သက်ရောဝင်စရာမလိုဘူးကြားတယ်နော်ခစ်သွေးခစ်သွေးလို့အဲ့ကျွန်တော်ပါခိုင်းစားရှိတော့တယ်။နောက်ခွေးမှာဒေါ်ရွှေတယောက်တည်းအိမ်အလုပ်တွေသွားကူလုပ်လိုက်အောင်။မနေဦး။ငါရွှေခိုင်းရတဲ့ပန်းအုပ်တွေရောရွှေ့ပြီးလား။ဟုတ်ကျွန်တော်ကွယ်ပြီးတော့ပါရင်ဗျာ။အေးကွယ်။ဒီအိမ်မှာလည်းလေမင်းကိုမျက်နှာနဲ့မင်းကိုခိုင်းရတာဆိုတော့အာရုံနာပါတယ်။ဒီအိမ်မှာအလကားနေအလကားစားဆိုတော့လေမင်းတို့ကမကောင်းဘူးပေါ့။အော်တခုပြောထားအောင်မယ်နော်ငါသမီးနဲ့မနေရလို့ပြောထမင်းတဝိုင်းနဲ့စားတာမျိုးကိုငါမကြိုက်ဘူးငါသမီးလေးနဲ့လုံးဝမပတ်သက်နဲ့နားလေတယ်နော်နားလေလားလို့ကတော့တော့တော့โอ้ดาเนเลโหแม่กูเราขนาดนี้ไอ้เปลี่ยนหน้าတော့มาฉันต้องเลิกกับกูแล้วไม่อยากไปมามี่ตูอ่ะไอ้อ่ะค้านเนี่ยตูมาไม่ออกอ่ะมามี่กูหนูမျိုးตูပြောสู่ဆက်ဆက်เลยอ่ะยังอ้านาบ่ก้าวเลยอะมะเลดองาบ่าวอ้านามาดองบ่าวอ้านามาတော့ပန်းအိုးလေးရွှေခိုင်းတာရေပိုက်လေးဆက်ခိုင်းတာတော့ငါမခိုင်းရတော့ဘူးလားဟမ်ညီယောက်ျားရဲ့အစွဲအပွားကိုငါခေါ်တင်ထားတာလေငါအိမ်ပေါ်မှာလေကျင်းနဲ့လို့ငါခေါ်ခြင်းလို့ခေါ်ထားတာမဟုတ်ဘူးဟုတ်ပါပြီမမီးရေတူတူပြောပါဟောချောင်းရတယ်ခင်ဗျာအောင်မလေးငါဘာကိုဂယူဆိုင်ရမှာလဲငါဘာကြောင့်သူ့ကိုဂယူဆိုင်ရမှာလဲညီရောလည်းငါတခါတည်းပြောထားမယ်နော်ညီညီမလေးမင်းငယ်နဲ့လေအဲ့ဒီကောင်လေးနဲ့ရောရောနှောနှောနေတာငါမကြိုက်ဘူးနော်တစိမ်းယောက်ျားလေးတယောက်ကငါအိမ်မခေါ်တင်ထားတာငါတလောက်ပြောထားမှတန်ခါကြငါသမီးမင်းငယ်လေးကိုလေငါအမြင့်မှာပဲမြင်ကျင်တာမိဘကပြောမနိုင်ဆိုမနိုင်စင်ရဲ့တွင်နဲ့ကိုခုံချဟမ်မိဘပြန်ကယ်တော့မှဟွန်းလူမွေးလူရောင်ပြောင်းနေညီလိုမျိုးငါဖြစ်မခံနိုင်ဘူးအဲ့ဒီကောင်လေးကိုတခါတည်းပြောထားနော်ငါသမီးလေးနဲ့ရောရောနှောနှောမနေစိမ်နဲ့ငါမကြိုက်ဘူးကြားတယ်နော်ဟုတ်ကဲ့ကြားပါတယ်မမီးရဲ့သမီးပြောထားပါမယ်ပြောထားပြောထားဟာမမီးသားမမီးလေးရယ်မမြင်လားကြားလို့လားမသိဘူးပိုတော်လှလာသေးတယ်ကျေးဇူးပါခင်ဗျာကိုကြီးတို့လေဒီမတွေ့ရတာတော်တော်ကြာပြီနော်ဟုတ်ပါဟုတ်ပါမတွေ့ရတာကြာလားမကြာလားသမီးလေးတော့ရွှေရောက်ပြီးတော့တော်တော်လှတာဟုတ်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 ဟုတ
อ๋อสินจีดาบ่ตัวเลโกโลกงค์นี่มาเว้อุษาบีลงนี่ดาเลตู้ลงงานนี่จ้ะรอเลนักงานจ้ามาตู้ตะเป็ดนี่แลล้วยท่าดาตอหึล่ะเอ๊ะๆตาอะไรไม่รู้เสร็จแล้วดิตาเนี่ยตะมีโหมีๆด้วยงานนี่เลยอ่ะซินเซ่ท่าดาเนาะอะกูมาแช่มดีเนี่ยไม่เสร็จล่ะเหรอหุบป่ะหุบป่ะหุบเด้ตาเลยแกตะมีเนี่ยตา นึกเสร็จจ๋าอูเลยสกาลิบาลิเปล่าจ๋าอูเลยตะมี้เลยอะดีตะมี้อะดีเลยนะหอดเด้หอดเด้ดีไดแมตะมี้อะเนี่ยไดดีโลเว้นี่ดาดอเตรียมจ๋าแล้วล่ะตะมี้เลยตกกะละละดิสกาลิบาลิเปล่าจ๋ามางาตะมี้อะแหละตะงาจีเนี่ยเนี่ยเปล่าตะโลป่ะอ๋อป่วยสิงคิดซะเลยเหรอสิงคิดตัวล่ะ กี่เด้မျိုးเอ๊ะอะไรမျိုးกูนี่โหลดิหนูก็สรุปเลยอนุฤทธิ์ชุบเนาะอะแค่ตุ่ยนี่ออกมามะเลดาเล็กกูนี่อ่ะเราจี้เจ๋เปียวเนี่ยမျိုးเอ๊ะမျိုးโหลตามีโหลทําไมโหลติติชาๆจุ้ยจินโหลเอามาซีเซนท่าได้พี่ตัวซ่ามะเลซ้ามาซ้ามาป่นเลยเอาซ้าจินโหลดิแลมมาเราตะมีเล็กเนี่ยเปียวลาเด้ตะมีโหยังว่าซ่าอ่ะแม่เนาะลูกฮล่ะอือซื้อซินซิผิดนี่ตัวซ่าเราเว้ยใช่มั้ยเลยไว้ส่องเลยพี่ไว้ส่องเลยพี่ตัวเด
ဒီလိုစားအနောက်တွေပါဟဲအနောက်ဘာနာနဲ့ပြန်ပြောပေးနေတာသူကအဟုတ်တယ်ထင်တယ်စိတ်ဝင်စားကြဘာစားမှာမင်္ဂလာတို့ကလေရှင်နဲ့ကမပိုင်ချစ်ကုန်းချစ်တဲ့ကြ ကျွန်မစိုင်းနဲ့ထွက်သွားတာစိတ်တောင်မကောင်းဘူးစိုးပြီနော်စိတ်မစိုးဘူးမှာလေစိုးပါဦးအမရှင်အမကတော့ဘယ်လိုခေါ်လိုက်လဲအမကိုခေါ်လိုက်အမလို့ခေါ်တာဟာရှင်နဲ့လာရွယ်လို့လောက်ပဲရှိရခဲ့စားဦးဘာလို့အမလို့ခေါ်လဲဟိုလေချက်ချင်းအိုစားသွားလို့တော့ခံစားရတယ်ရှင်ရလဲ ဒီပါမင်္ဂလာလို့လေလာလို့ပဲခေါ်ကြာလာဒါဆိုလို့ရှိရင်ရှင်နဲ့လာနဲ့တငယ်ချင်းတွေဖြစ်သွားပြီနော်တငယ်ချင်းဆိုရင်ရင်းရင်းနီးနီးခင်ခင်မင်မင်ဆက်ဆံမှာကြာလာရှင်ရတယ်ဟုတ်ကဲ့အင်းဒါပဲပြောတတ်တာလားတငယ်ချင်းတွေဖြစ်သွားပြီဥစ္စာရင်းရင်းနီးနီးနေတာကဲတငယ်ချင်းဖြစ်တဲ့အထိတ်မှတ်နေနဲ့ဟိုက်ဖိုက် ဒါလေးခိုင်းနေရအောင်နေနားမလဲဘူးလားတူလိုက်တာဟဲ့ဟဲ့နေစားမအောင်မပြစ်နေကြရလဲဟမ်ဒီမလေးမမီးရဲ့ကားရီစေးနေရမပြီးတော့ဘူးဖောင်းရွှေခိုင်းမလို့ဟာဦးတူတူနဲ့မလေးသမီးရဲ့သွားဒီတိုင်းမဲဟာဦးဟုတ်ခဲ့သွေးကားကိုရင်းမြန်မြန်ဆေးမယ်ပြီးသမီးလေးခိုင်းနေအောင်လုပ်ပေးလိုက်ကြားလားသမီးမိငယ်
ไอ้เนี่ยมวยนี่ล่ะเอ้ยนี่ก็ตาก้าวน่ะมาอ๋อมาหอดตาไว้ตาไอ้เนี่ยล่ะบ่าตะคาได้ซะเอาดิแล้วตาล่ะมันไม่ได้ตาสุดเลยแหหาตาอ่ะตะคาได้ซะไม่เนาะเฮ้ตาล่ะตะมีมองเลยจะไม่แค่ไปซะมาทําไมมันไม่อยู่มันไม่แค่ไปเลยแค่ไปเลย อ๋อมาคิเมโตลีนี่ว่าเกษาริบ่ล่ะอ๋อตามนี่มาบ่มีได้ได้ล่ะแค่นั้นล่ะอ๋อโอ้บ่มีมาได้ได้กูสรุปกูอยู่แล้วนะสัตว์ตัวนี้อีอ๋อมาคิเมสิโดอลุเกษาริอ่ะซะไปอ่ะสิ้นจริงนี่ล่ะอ๋อตายโอเคตุยตาพ่อซาริตาพ่อซาว่ากว่ากูแท้ซาริอ่ะมาอาหารเสียมา โอเคมีเอ๋มีอีกเลยไม่รู้ตั้วตั้วเล็กๆกูไม่ชื่อหมูตะเกเวครับเดี๋ยวดีดีเนี่ยเลิกเลิกเลยเนาะอีนี้อ่ะดีบ่เอาน่ะแค่ซะแค่ซะกูเนี่ยเลิกไม่ชื่อเลยงั้นนี่จะไม่เลิกซะมันซ้าอยู่ใช่มั้ยไม่ซ้าค่ะแค่ซะไม่ใช่ซะตายดาลีอ่ะดิตาแจ๊ะๆแจ๊ะมะสลาดิตายเนาะอ๋อเดี๋ยวมากระซวยเจอเลย นี่เทศเอาเอ๊ะๆมาจนแล้วมาจนแล้วโอเคๆจะปาใส่ดิไปแค่ค่ะอย่านะครับไม่นี่ดีนะ ไม่เนี่ยมาอู้เยไม่เนี่ยด้วยแน่มาเนี่ยไอ้จ๋าซาได้เลยอืมมาพี่อีแบบรู้ๆซาลูกก้าวมาเลยแห่แท้ซาดิอ๋อไก่จนเลยตะเกียจะเนี่ยพอพูดจริงตา ตอนนั้นน่ะเอ๊ะป้าเหรอทําไมซ่าจังเลยอ๋อเป็นไปโอ้เนี่ยชอบป้าเป็นไหมป้าจะลงล่ะโอเคมั้ยโอ้น้าเราจะมาเปล่าพี่ก็อยู่น้าเสียเปล่าไม่ต้องมาสอบหรอก โอ้ดีเนี่ยดีเนี่ยซะได้แล้วประมาณนี้ก็เราต้องไล่ปุ๊บแล้วก็ชอบใช่พี่น้องมาจะปุ๊บมาไล่ป่ะเอ๊ะบ่าเอ๊ะบ่าตาเอ๋มิ้นหนีเลยอ่ะคลิปนี้มาไม่ถูกดาอปูโกไรจ้องไล่ปุ๊บเสียดูดาทีเนี้ยตุ๊ดอ่ะซะสรแล้วเซ็งชะเลยอ่ะอือน้องนี่จ้ะเนาะตุ๊ดต้าโหเซ็งเปียนสมตะคู่สีไล่ป่ะเอ๊ะๆๆๆอ่ะสรแล้วต้าจ้ะเหรอดิอ๋อโหต้าหนีเลยโหเลยอตันแน่ที่จ้องไล่ปุ๊บไล่เอาเนาะ ตุ๊จี้หาล่ะดิอุตุตุอาตัตตันเนี่ยต่อจากต้านหนีเลยอย่างซ้าขันเนี่ยเอาเนี่ยตายโอเคเอ๊ะๆๆว่าจะว่าจะอโชคทุบดิบ่าอโชคทุบดิบ่าไอ้บ่าญัสิกกูน่องนี่ล่ะเว้ย ไม่ซ้ำซีอ่ะดิเนาะสิเออไม่ใช่นะเอาไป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 เอ
ကိုတကလာကြိုးပေးတဲ့ဟာကိုလာ shopping တော့ဆိုတဲ့အချက်ပေါ့ပေါ့ကောင်းတော့တော်ပြီမလုပ်ရတယ်ဗျဒီမှာရှိရတိုင်းပါပို့လို့ရှိရတယ်ဗျရှင်းကြိုက်လားရှင်းတက်လိုက်တယ်နော်ကျမဝင်မယ်နော်ညောညောဆောင်းမအိမ်ကြီးတိုင်းရှင်းရလေကျမခင်လို့ဝယ်ပေးရအောင်စာအုပ်ရှင်းကြည့်အောင်ကျမကြောက်နေတယ်တကယ်ချင်းလို့ပဲဆက်ဆံပါဟုတ်လားကြောက်နေကြောက်ပါဘူးဟောအဲ့ဒီလည်းမဟုတ်ပါဘူးကျွန်တော်တကယ်မြေကြီးလို့ပါအဲ့ဒါကတော့ဘာကျွန်တော်ရှာပဲဆောင်နေမယ်နော်ရှင်းလိုက်ပလာလာဒါတို့ဒါတို့လည်းဆိုပြလာဘာပါလာတရားခဲပဲရှောက်နေတယ်တရားထွက်လို့ပေါ့ဗျာအဲ့ဒါကိုပေါ်လိုက်ခဲ့ပြီမလို့ပါဘူးဟိုကအဖို့ပါနေရလေမမြင်ဘူးလားသူရှိနေပြီဆိုမှတော့ကျန်တော့ဘူးမမှာတော့သူကနားရဲ့အရင်ကြီးဆုံးသူပေါ့ဒီတော့ပဲဖြစ်တာလာပါလာနေရောကိုပြောတဲ့စီကိုဒီကိုမင်းလောက်အားနာတယ်မင်းလည်းကိုကြမ်းတိတပ်ပြီးရင်းတယ်ဝေးမင်းလည်းကလည်းတငယ်ချင်းတွေမမီတို့ကသာဘာတွေလဲကြောတာကြောတာငါစိတ်မုန်နေစားအောင်လောက်တော့ရှိတယ်ဘာခဲ့တော့ရတော့တော့စားမလားရှင်ဒီကနေဆင်းပြီးတော့အိမ်ကိုလမ်းမဲ့လျှောက်ပြန်သွားလိုက်တော့နော်ခုချိန်လောက်ဆိုရင်အိမ်မှာမမီပြန်ရောက်နေတော့ပြီရှင်နဲ့လာရဲ့ခင်မင်းမှုကြောင့်မအနောက်ရှက်တစ်ခုကြောင့်မလို့မင်းရဲ့တန်သွားစီချင်အဲ့ဒါကြောင့်လားကျွန်တော်နားလဲပါရှင်ဒီနေ့ shopping လိုက်ပေးရကျေးဇူးရကြတယ်နော်ဘယ်လိုမောက်ပြန်နားလဲနားအောင်ပဲတော့မို့ချက်ချင်းပြန်လို့တော့မဖြစ်သေးဘူးလေပြန်လို့ရှိရင်မမီရိတ်မိသွားမှာပေါ့မမီကအရမ်းလက်တာအဲ့တော့လာတပတ်လောက်ကပတ်မောင်းမိမှပြန်လာခင်မင်းလေနော်တော့ကျွန်တော်ခင်မင်းပါဦးဗျာဟုတ်တာဖေးဖေးပြန်နော်ဟုတ်မှာဟုတ်မှာပြန်လာပါပြီမျက်နှာလည်းပြုံးလို့ရွှင်လို့တော်တော့ကိုပျော်လာတဲ့ပုံပဲကဲလာမင်းဘယ်ရပြန်လာတနေ့ပြန်လာတယ်ကိုကြီး
။ဒါတင်နဲ့ပြန်လာမယ့်အချိန်ကမင်းကလိုမျိုးသွားခြင်းတဲ့အချိန်သွားပြန်လာခြင်းတဲ့အချိန်ပြန်လာတော့ငါလုံးဝလက်မခံနိုင်ဘူး။ပြီးတော့မင်းတင်နဲ့ပြန်လာတဲ့အချိန်လေ၃နာရီလောက်နောက်ကျရောမင်းပြန်ရောက်လာ။မင်းဖို့ဆက်တော့လည်းမင်းဖုန်းမကင်ဘူး။မင်းပဲသွားနေရတယ်။ဘုံကတင်နေချိန်မှာဆိုင်နဲ့လောက်ထားလို့မင်းလာတော့ပါကုန်။ဒီကိုဘယ်နဲ့ပြန်လာတာတော့မင်းနေတာကိုမဖြေပုံထောက်ရင်တော့ဒါမရိုးသားတာပဲမောက်ခင်မင်းမင်းညီကိုမင်းဆုံးမထားအောင်တော့ဒီလိုသားအင်းကိုအချိန်မဟုတ်အခါမဟုတ်ပြန်လာတာမျိုးဆိုရင်တော့မင်းခရီးသွားနေရင်လေတို့ကဘယ်လိုဆုံးမရမလဲဟဲ့မင်းကမင်းနေလေမင်းဘယ်နဲ့ပြန်လာတာတော့မောင်လေးမင်းဘယ်သွားပြီးဘာလုပ်လဲဆိုတာမင်းကိုယူရှင်းပြလိုက်လေကိုခက်ရလေမင်းအရန်စိတ်ပူနေတာမောင်လေးဟဲ့မင်းမင်းနေတယ်မင်းဘယ်ပြန်လာတာလဲအဲ့ဟိုပြန်လာတာလိုင်ကစီပြန်လာတာဆိုတော့လိုင်ကမစီပါလို့အဲ့နောက်ကျသွားတာကိုရင်ဩမင်းလိုင်ကကြီးမစီလို့နောက်ကျမင်းကလက်ရောကွာဟမ်ဟုတ်ကဲ့ဘယ်လိုမှမဟုတ်ဘူးခေဟုတ်ကဲ့မင်းကစဉ်းစားမိတော့စော်ကားရတော့မင်းပြန်လာလို့မင်းတင်တဲ့ကလိုက်ကြည့်မင်းတင်တဲ့ကပြောလိုက်တယ်မင်းကကောင်မလေးတယောက်ကားနဲ့လာခေါ်သွားတယ်အဲ့ဟမ်မင်းခေါ်ရဘူးသူလေမလေးဟဲ့ပုံစံကိုကြည့်ရတာလေသူ့ဘက်ဝိုင်းပြီးနှိမ့်ဆက်နေကြသလိုပဲမင်းကမင်းနေတယ်လေဖြေလိုက်လေဘယ်ကောင်မလေးနဲ့လိုက်သွားတာလဲလို့အကိုကအစင်မြင့်မြင့်နဲ့ထားခြင်းနဲ့ညီကအကိုကိုတိတ်ခါချတယ်ဟမ်ဟဲ့မင်းကတော့လင်အောင်အဲ့ကောင်မလေးကဘာတူလဲပြောပြောလေမင်းကမင်းနေတာမင်းဖြေလိုက်လေတင်နေတဲ့ငယ်ချင်းကကိုကြီးကျွန်တော်စမ်းနေပြီဘာလို့ကိုကြီးဒီလက်တော့ပါပါတယ်နောက်ဆိုလေအခုလိုပဲပြောင်းကြည့်နေစင်ရပါမယ်ဒီလက်တော့ပါပါတယ်ကိုကြီးရဲ့နော်အဲ့ဒါမင်းကတော့ဘယ်တော့မှမလိမ့်နဲ့ကြားလာတော့တော့ကဲပါမင်းလည်းမင်းတော်သားကိုမင်းထိန်းစမ်းပါမင်းညီရောတော့လေတေးသေးချာချာထိန်းမကိုဖြစ်မယ်တော့ဘာဖြစ်နေကြရလဲမမီဒီနေ့မင်းရဲ့ပြန်လာဆောရယ်နော်ကဲပါအေးပါကဲအထုပ်တွေပိုးတွေနဲ့ဘာတွေဝယ်ပြန်လာတာလဲသမီးရဲ့မင်းငယ်တော့ကတော့နော်ပတ်ဆံကိုလေဘယ်လိုဖြုံးရမလဲပဲစဉ်းစားရနော်အော်မမီရလေတစ်ခါတလေပါနော်အေးပါအေးပါအေးပါမမီဟင်မမရောအော်ရှိပါလေအခန်းထဲမှာပါကဲအဲ့ဒါလေအသာထားဘာတွေဝယ်လာတဲ့ဆိုတာမှမြို့အရင်ပြတ်ပြတ်တယ်မမီထိုင်ဟင်ထိုင်ပြတ်ပြတ်ဟင်မမီဘောပါတယ်နော်ဟာအေးအဲ့ဒါကြိုက်တယ်ဖြစ်တာမမဝင်မတောင်းလာ။အော်ဝင်တောင်းတာဝညီမလေးရဲ့။ဒါပေမဲ့လေကိုခက်ကဒေါသအရန်ထွက်နေတာ။ခက်သွေးဟိုးတဲ့။ကောင်မလေးတယောက်ကကားပေါ်ခေါ်တင်သွားတယ်ဆိုတာတင်နှံ့ဦးလေးကပြောလိုက်တယ်တဲ့။ဒါမဲ့လေခက်သွေးကိုမေးတာကတော့ဟိုလိုင်းကားမဆီမိလို့သူကြာသွားတာပါတဲ့။မမလည်းလေသူတို့ညီကိုနေရာကိစ္စဆိုတော့ဝင်မပြောချင်ပါဘူးကွယ်။အခုခက်မင်းကလေးတွေကလည်းတော်တော်မလွယ်တာပဲ။ကိုကားပေါ်များတစိမ်းယောက်ျားလေးတယောက်ခေါ်တင်လာစရာလားမမဟင်ကိုလေးကိုအမှန်တော့လေခစ်သွေးရဟဲ့စီရမလားစီရမလားဒီမှာပါလောက်
ဟုတ်ဘာမှမလုပ်ပါဟောညီမလေးနဲ့တကားပြောပြပါတန်းနဲ့မမေကမအိတ်သေးဘူးလားမအိတ်သေးပါဘူးဒီမှာရှင်းစရာရှိလို့ရှင်းစရာရှိလို့လာတာမင်းငယ်နေ့လေတုန်းကဘဲကောင်းနဲ့ရှော့ပြီးသွားတယ်ငါ့ကိုပြောစမ်းဟောမမေလေဘယ်သူနဲ့သွားလို့လဲမညာနဲ့တော့မင်းငယ်အခုပဲဝင်ရမရငါ့ကိုဖုန်းဆက်တယ်ညီမလေး ยีซาตางาเนี่ยชื่อเนี่ยตะลาเด้วินยาไล่ป่มเลยสว่าเนี่ยเล่มะคันกูซอฮะเอ้ยก่อนบ้าก่อนเลยเดี๋ยวเราเล่นผิดอ่ะอเมนเนี่ยโฟนเซตไตค้านน่ะเว้ยล่ะเอ้าไม่เปล่าอูเลยตะมีตรอ่ะอเสตั้นชื่อเดลูกงดันดิมัมมี่โกไรตะบ้อจะลุวินยาเนี่ยตะมีเลียวยีเหวยท้าดาฮะแกไอ้อะนี่ท้าซะมานี่เบกองเนี่ยชอบไปตัวอ่ะเลยง้าก็เปล่าซะมาอะเราก็ยังเปล่าซะมา ตังเงินเจนได้บ่มัมมี่น้ามาตั้วหย่าบ่วินยะมีบ่ะเดอเม็ดมาเลยมัมมี่ตะมี้เลยอ่ะแม่จ๊อกอะเต็งคันไหนเนี่ยอะเป็ดเปียวเสียกูแน่ๆเลยมาบ่ရှိတယ်แม่งคลีเตียวဖြင့်เนี่ยมั้ยอ้ามัมมี่ตะมี้วินยะใส่บ่วินซาอูไม่อยากบ่มัมมี่ซีซั่นเอานี่ลักษณะยะมั้ยมัมมี่บ่มัมมี่เลยมาซีซั่นเอานี่ลักษณะมาบ่มัมมี่เอ้ตอมาတော့ ไอ้ซีซั่นไม่กิสสารเนี่ยแหละอวยหลัวไปเลยมัมมี่อ่ะเลยจอซ้ํามานี่ง่าหมี่จ้องไม่เยิงลาปะมะเนเน่เนาะหมี่ฝืนซะเนาะหนีหลอမျိုးอสุบอแปะยောက်จ้าโหยะเอาดิหนีญ่มาเลยโหอาจารย์ก้าวอย่างก้าวเนี่ยลาเป้มะเนเน่มัมมี่เอ้พ่อคึกก็ไอ้หลอမျိုးเราไม่เปล่าบาเลยอกูเฉยมากูคึกก็เลยตะมิรุเอียนซีว้าอยู่อู้ส่องเป้เนี่ยมาไม่ล่ะอ๋อมาเลยก็หมี่บีลูผิดแต่ตัวโหเลย งาเจซุเตียนออกมาล่ะฮะนี้ลิงโกนี้เวเจซุเตมาก็เลยงาตะมีเล่มิไงโหอะเมียนโหไม่ยောက်ๆเอาคลีกาถอกไปอ่ะมาเพ่มิไงวินยาก็ก้าวๆมอมๆสะสั่นเนาะมะห้อมมะหะอตวยฤเนี่ยอะฉิโกตะกะบาเทนลงอ่ะรอนี้โหกระดงตองมีตีละชิงจ้าโหป้อปิ่แม่นี้จิแจ่บริชาเนาะจิแจ่บริชา ไม่กล้าเห็นอนุติสอนลงเลยไม่ดูหรอกคิดว่าโกยแค่กับทุ่งไล่ลูกสุไอ้ยันนานี่ล่ะเนี่ยลาจ้องเพี้ยอะไรมาคิดว่าเพี้ยบอกเลยเลยเดี๋ยวจีเจ้ดันนะโมน้องเจ้าเข้ามาบอกไม่กล้าเพี้ยหรอกว่าอ๋อบาลูจีเจ้ดันยังไม่เข้ามาเลยอ๋อดันยังเนี่ยเนี่ยเราไม่เข้าอ๋อยันนานี่ล่ะคิดว่าจะน้าไปเลยอ๋อเสียเอาเทน่าล่ะคิดว่า
妈妈，妈妈，这种把孩子吃了。哦，妈妈，孩子没吃饱哦。他那毛利太太呀，哪里的来？哪里的妈妈？我大大妈妈的。这对，大姨老没想不露吧？妈，妈妈没得衣服了呗。下回来妈妈也安排下。这对哦，妈妈的，够忙的的呀。 你大爷生下来，他也是啦，忙的地方呢。对吧，妈妈？看对我嘞，我看不个多嘞，忙的要路上跑不嘞。妈妈哩，我忙哩，一天的要路七天哪里啊？这车嘛，多大出来些啊？一片牛的，那种子。哎呀，妈妈就不要啦，喏。 妈妈，爸母亲呢？没呢啊，明天呢？你比如，一边老家啊，不都那多来路了？妈妈没没说吧？他为咩？妈妈开对了，就哭着表达呀，妈妈说啊，没有，没打算跟这样子的表达的路，明天来见面的表达来没路，妈也急。妈，明天妈妈的，明个老。 高中里面表现差了，都这个嘞，越差嘞，就把嘞心里大嘞。哎呦，我们这个阿丽她心情不好。王丽，我妈妈啊，因为妈考点差嘞，说她过去六年呗。王丽啊，真是来打高没，一时心里捏着点数，妈妈考点差了。哎呀，我妈妈也用起这点了。 我都想不到办呢，可对，你跟老奶奶，我问你吧，你跟老奶奶龙王没办得办呢，俺的龙王没好办呢，现在多难没收入，妈妈龙王困不了工作，俺看见嘛，妈妈说来说去，不要事情嘛。 谁想帮我忙？马天龙也是要。好吧，我帮你。不要嘞，这哎，老表，帮你老想不到吧？哦，帮你奶奶的吧。妈妈，出来的，到了吗？ 老婆，你也来搞某人开某人的，比手艺好嘛了。牛，嘿，我大奶奶都没来领了，你还走得太不一样了。大奶奶那个家嘛都得去的，来太比多些，都没领了，我多奶奶家都开得可多嘛。 牛巴咖喱，爸妈不表现，是吧？我问你，大理我眼里啥啥样样，别种的啦，好吧？那不要看你这明年，明年啊哩，哎妈，俺爷送你说哩，我都要说，我也不要哩，那么他前提不会表你的，大理，俺爹哩没那个拿钱的呀哩，爸哩，恁那不怕太重了，咋？那？好嘞呀哩，明个啦，今朝咱们这钱工作。 ตัวมาชิดตัวไปนะชีวิตเราไม่ถึงเนาะโอ้ตาเลียเลยตั้มมี่เลี้ยงมิงเอเจ้าเลยอันเดียอติสงตาเลียตาตีเด็ดใจแม่เลยตั้มมี่เลี้ยงมิงเอตั้งเงี้ยเจ้าป้องเต็มยาเลยตายเชิดตัวชีสาร์ชีดีมาอุดะกูตาเอ้าซีสุภาพเช่นนี้ละมิวเอตัวเล่มขานะโอ้มิงเอเลยมาชิดตัวอีสานยาชีดูละปีโร่คนนี้อะไรวะมิงลาเรดูดูตัวดูเด็กเลี้ยวป้าตะคุบปัตตานีเด็ดดูเทียนนี่ละ อ๋ออะไรฮะเลยตั้มมีมิงเอแต่หน้าตั้งเงี้ยเจนเลยตาเลียเลยตั้มมีเลี้ยมิงเอเลยแต่เนี่ยเราตัวเบ็ดตัวเรียเป็นอะไรประตูหน้าตัวแกเรียบาเปียวอะไรแกบาสาแกเรียสาเลยอันที่เราคงเปียวเปียวนี่จ้าตาเลียเลยเลยชิดตัวจีจ้าเราชิดเดียวเอาดอว่าเลยตัวตั้งเงี้ยเจนอ่ะเปล่าเต็มละเป็นลิชาละดอเป็นยังจ้าเลยโอมาก็ยุ่งใส่ใจแต่กำมาเลยหกผู้ตาเลย
တော့ပါသေးရဲ့လေအမေကဲစိတ်အေးတော့စိတ်အေးတော့ဒါလေးကဲစိတ်ချသွားပြီပေါ့ဒါလေးပါပါဒီမှာတော့ကဲမေးပါဦးဘယ်လိုဖြစ်နေရလဲခင်တွေးရဲ့အားကိစ္စရှိဘူးခင်မပြီးသွားရင်မလားခင်တွေးမုတ်ပါစားကြမလို့နော်ကမ္ဘာတက်ကျွန်တော်မလိုက်ချင်ဘူးကိုယ်တော်ကတော့ပြောင်းပါဦးဘယ်လိုစားကြလဲအားဖြစ်လို့လဲခင်တွေးရဲ့အဲ့ကိုကြီးစုမဆိုးလို့လားအဲ့နေရရှောက်အချိန်လေးကြာကြီးခေါ်သွားမိလို့ပါဒီနေ့ကမကြစေရအောင်စိတ်ချနော်ဘာလိုက်ကြလားဟမ်ကျွန်တော်ကတော့ဘာလုပ်ရမလဲဟုတ်ကဲ့ညလည်းလိုက်ကြပါမင်းလားလိုက်ကြပါကျွန်တော်အဲ့လိုမလုပ်ပါနဲ့ကြာကျွန်တော်တောင်းပါပါတယ်ငါကိုရေတူရိုင်းမှနေလို့အနေခံနေရကြတယ်မင်းကလားကြောင့်ဆက်ပြီးကျွန်တော်ပြောစုမခံနိုင်တော့ဘူးကဲ့သိနေဘလို့ပြောလိုက်တာလဲမင်းကခင်လို့လုံးငါတီးတီးလာတာလေဘာကြောင့်မလို့ကိုကြီးခက်ထိုးတာရှင်ခံရတယ်ပဲကျွန်မတကယ်စိတ်မကောင်းတောင်းလဲတောင်းမှန်ပါလေအဲ့ကိစ္စကိုစိတ်ဆိုးပြီးတော့ဒီလိုမပြောတတ်ပါဘူးခက်သေးရင်ဘာလဲကျွန်တော်စိတ်ဆိုးလို့ပြောတာမဟုတ်ပါဘူးမင်္ဂလာမင်းနဲ့အမတ်ပြည်နဲ့မကောင်းဘူးအဲ့တော့ကျွန်တော်ညောခက်ကလေးနဲ့ကောင်းဆုံးပါတယ်ကျွန်တော်ဒီကိုပြန်ပေးပါケトエケトエねよみんなにやっておけれた顔を便利送ってべば。ちなば送ってべばね。マミねママ滴とはいまかんると言おやう。ရှင်နဲ့လားမယုံမသားအခြေအနေတွေမှာမဟုတ်တာတိတ်နေနေတဲ့သူအချင်းချင်းပဲစကားလို့ပြောရမှာဗျဒါအပြစ်မှမဟုတ်တာကျွန်တော်တောင်းမှမလာလားတောင်းမှန်ပါလေရှင်တသက်လုံးဒီလိုပဲသူများကိုတောင်းမှန်နေတော့မှာလားရှင်တောင်းမှန်ခိုင်းနေမှာပျော်ရှင်ခိုင်းနေတာဘာလို့အဲ့လိုကြောက်နေရလဲရှင်ဒီလိုတောင်းမှန်ကြောက်တတ်ရလားဟမ်ခက်သွေဟုတ်တယ်ကျွန်တော်ကြောက်တယ်ကျွန်တော်ကြောင့်ကိုကြီးတကူဖြစ်သွားမှလို့ကျွန်တော်မလိုလား။အဲဒါကြောင့်အမေညူညီမဲ့အရာမလည်းမရအောင်ကျွန်တော်ရှောင်တာ။ပြီးတော့အမေကမင်္ဂလာနဲ့ကျွန်တော်လည်းစကားပြောတော့လည်းမကြိုက်ဘူးလေ။အဲဒါကြောင့်အရှင်းမလို့လို့လေ။နားခေပင်မှုကြတော့ရှင်ခယူမဆိုင်ရှင်ဘတ်ကောင်းနဲ့ပြန်လာအောင်ပါဆိုလို့တင်တဲ့ဒီတကူတကလာကြိုပေးတဲ့လောက်ချာတော့ရှင်နည်းနည်းလေးမှအာမနာလားကျွန်တော်လောက်ခင်ပါလေဒါပေမဲ့ဘာဖြစ်လဲဆက်ပြောနေဟေးအောင်မလေးဒါကဘာဖြစ်နေတာဟမ်မမေငါတခွမှထပ်မပြောနဲ့ခင်မေးစင်လားလိုက်ကြလားလိုက်ကြသာခုချက်ချင်းမမေးမမေးဘာဖြစ်လာလဲမမေးအမေးပြောပြရအရင်သားတော်မအောင်ညပတ်စက်ကိုပိတ်ထားမောက်ခင်မင်းမင်းတလျက်နာတဲ့နဲ့မင်းညီုံကအိမ်မော်ကိုခေါ်တင်ထားတာနော်အခုတော့အနူလက်နဲ့ရွှေကွက်ကိုကင်နေပြီဟဲ့မမေးမပြားနဲ့နေမစားကိုပိတ်ထားလိုက်အမေရှင်တော့မဟုတ်ဘူးတော့ကိုကြီးမင်းပတ်စက်ကိုဖိတ်လိုက်တာဘာမှပြန်ပြောစရာအကြောင်းမရှိဘူးမမေရဲ့စိတ်ချော့ပါအခုဘာလို့ဖြစ်နေကြတာလဲနေအပါလေးနေစားမှာဟောက်ခင်မင်းမိကြီးရောငါဒီအိမ်ပေါ်မှာမမြင်ကျင်တော့ငါသမီးလေးရတယ်အညွတ်တလူလူနဲ့ဒီလိုပရေပေါ်အိတ်ပရေနာစားတဲ့ကောင်နဲ့ပတ်သက်တာငါမကြိုက်ဘူးမိကြီးငါမမြင်ကျင်ဘူး
ပြီးတယ်ဒီလိုကောင်းတဲ့ဖက်ကတော့ငါနားတယ်ငါသိညာတယ်ဟဲ့ဘွာဘွာတော့ဘွာတော့ကြောင်းနေခင်ဗျာတော့မမလို့ကြောင်းလို့မှန်တော့ဘာပြမမရှိဘူးတမီးကျန်တော့လည်းပတ်သက်တာဟာမင်းနဲ့မင်္ဂလာနဲ့ကြိုက်နေတယ်ဘင်းကတော့တိမ်ပြန်ပြီကွာမင်းကဒီခေါ်လာမင်းဘဝမြန်မာတိုးတက်ဘူးကွာမင်းတော့ယူခေါ်လာမဟုတ်ဘူးဦးကျင်မမြောက်ပါဘူးမြင်တာပြကိုယ်ဒီပေရောလည်းငယ်ဘူးဦးကတော့လည်းဒီနေ့ငွေလည်းဘာမှဖြစ်သေးဘူးလို့ကိုရကြီးတို့မယုံတော့ဘူးလားဆလုံးကတော့မသိတော့ကွာဒီနေ့ခွားကြီးကြောင့်ပြည့်ရတာနင်းတို့ဘလောက်ကြကြဝေးမှာပဲပြီးတော့သိသလားအဘလို့ရှင်းပြဆေးရှာပါကိုရေကိုရေဒုက္ခရောက်ညီလေးမထုတ်ပါဘူးညီဒီကလည်းထွက်သွားပါဘူးဘာပြောမှမသိတော့ဘူးညီကြီးကဒီနေ့မိမှာခဲ့တကယ်ပဲကြိုက်နေကြတယ်ဟမ်ကျွန်တော်ပါကြိုက်တဲ့ကောင်မရှိဘူးကျွန်တော်မလည်းမမရေပါကိုယုံတာဘွာညီလေးနဲ့မိမလားနဲ့ဘာဖြစ်သေးလို့ဆိုတာပဲအမဟုတ်ပါဘူးလေဟမ်မာမီပြောလဲပြောချက်เสียရလေမိမကြက်ရနေအဲ့လောက်တော့မရှားလာလားခက်တွေ့ရလေညီရွေးချယ်မဲ့မဟုတ်ဘူးဟဲ့မင်းကတူချိန်တယ်လေအဲ့မမတော့ကိုကြီးကိုရွေးချယ်ခဲ့သေးတာပဲဘာမှလို့လေမင်းကနင်ကအမပြန်မပြောနဲ့ပေါ့မလေးမင်းအဲ့ဒါလေရှေ့ဆောင်နွားလားဖြောင်းဖြောင်းမသွားလို့ခုလိုလေးပြရတာမမီရနေကောင်းရလားတက်တာရလားမမီပြရတာနောက်မကိုင်းနဲ့မင်းကြီးညီဝေရနဲ့အများဆုံးလက်ထပ်ပြီးရင်နိုင်ငံခြားကိုလိုက်သွားဖို့ပြင်ဆင်ထားလိုက်ပါမမီရအဲ့လိုမလုပ်ပါနဲ့အိမ်တော်ကြီးကစွတ်အတမ်းစီစဉ်ပါနဲ့မမီရမင်းကခက်ခဲလို့ပဲချက်တယ်ညီမချက်တာလေညီမလာပြီးယူထားလိုက်ရတယ်တကင်းမမကြတော့မင်းကနေတော့ကဲမင်းကစလုံးတော်ကြတော့စေတနာညစ်ကြတယ်ညညမလေးကညို့ဘယ်လိုခံပြောနေတလဲဆိုတာပြောမှာပေါ့သူစနမုနာထားလိုက်တဲ့အမတယောက်လုံးယူထားတဲ့ယောက်ျားဟောပြစရာဘာကုံမှမရှိပဲအဲ့တော့ညီလမ်းစင်ကိုပဲသူလိုက်မှာပေါ့အေးမမီတော်မဲတူတာတမီလောက်တလို့မသူလိုက်လို့မရဘူးလေမမီတော်ဆန်းအခုချိန်ကြမှာငါလောက်တလို့လုံးလို့မရဘူးငါပြောတလို့လုံးရမယ်ညစ်မိတ်ပေးလို့မရတော့ဘူးအေးဒါပဲမဲအမေတယောက်လုံးငါရှိပါတယ်ငါရှိပါတယ်မင်းငယ်ညစ်အဲ့ဒီကောင်ယူချဲရင်ယူချီစမ်းငါအကြောင်းငါအကြောင်းကိုညီကောင်းကောင်းသိစေရမယ်ကောင်းကောင်းကြီး
ติเสียมั้ยมัมมี่เอ้ตู่ดอกก็ไม่ไปบาเด้มีเนี่ยมาแล้วไปบาเนาะนี่เหรอขึ้นไปบาเนาะมัมมี่เนาะมัมมี่มวยถ่าเด้ตะมี้เล่2หยกอ่ะดิดีโลอเสร็จตําไม่ชื่อแล้วก็เหมือนเด้ชูบ่มาบ่วูนี่เวยเอาละตาเวยเอาละตาเมเสียละคิดตัวเอสุดแล้วกูดิงะไอ้ยิกตองมันเสียนะมองเข้าไปมองเข้าไปมามีเอ้อลูกลงมาเนี่ยมามีเอ้อเนาะตะมีเลยมีเน่มัมมี่เอชยาราโตมีเลนเจนโลลาตะเปียมัมมี่เอชยาราโงตะมีเนเจนโลลาตะมีเลตะมีปุยเอาบะอีละทาเปียโนโนตะมีเลNo. We are in the town. We are in the town. Mommy, I don't know about it, Mommy, you know? Kid, do it so that come. What is she talking about? They say, Nick. Mom, come back.ထသွားစီရလားတညလုံးမမီနဲ့တိုက်ပွဲဝင်နေတာဒီအလုံးရှင့်အတွက်ရှင့်ဒါတော့မှတစ်ချက်လေးတော့ငြင်းမကြည့်ပဲလေအိမ်ကနေထသွားတာလားဟဲ့ခေတ်သွေးကျွန်တော်ရောကိုမင်းပဲပြတာမငယ်စေချင်ကျွန်တော်စီတော့ရှင်းပါတယ်ဟောမင်းတော့ရှင်းပါလေတော့ဟာခေတ်သွေးငါမမီးရှင်းတာနင့်တပြောခဲ့တာလေအာလားနင့်နောက်ရှက်နေတာဘောဟလာကျောစမငါနောက်ရှက်နေရလားဟလာကျွန်တော်တို့ဘဝတွေအစတန်းချင်းမပတူကြတာဗျာညတော့ကျွန်တော်တောင်းမှမှာတယ်ဗျာခေတောင်းမယ်တောင်းမယ်နင့်တက်တလုံးနေလူတကောက်လိုက်ပြီးတောင်းမယ်ငါမနေယူနေတာဟဲ့ဒီကွာသွားတော့ပြန်နေသွားတယ်နေတော့သွားတော့ဘီကဘီကလာနေလာမကြည့်နဲ့ဒါဟာမဖြစ်ဘူးနေမနေလဲခါနေအစင်တမတူဆိုလာမကြည့်နဲ့ကျွန်တော်ပါစလို့အပါလေ
ကျွန်တော်ပါရောလုံနိုင်ပါလေကျွန်တော်မကိုကြီးနဲ့ချီတည်ရလေကျွန်တော်ကြောင့်ကိုကြီးပြင်းတဲ့ငယ်စေးကြည့်ဦးဗျာလေလာတော့မကြောက်တာကစ်သွေးဘာလို့တွေးပြီးကြောက်နေရလဲကစ်သွေးလည်းတတ်သိရှိရမှာပေါ့နော်ကတဲ့နော်နော်လို့တော့ဆက်ပြီးမကြိုးစားတော့နေသွားတော့နေခွင့်ချက်နေသွားတော့မင်းကนานูยะชะเดะนูมะควยไหนวะกิเซ่นานูเนี่ยตะติชิชิเนยินสั่นจาเมเนาะมัมมี่โหละตะเยวันพี่เอาละอะกุชะเจ็บไปตอบเปียวเนาะนอกะเดะตะติชิเซมาเกตวยเนาะShoot, hot dog!
တမဲဘာလို့လဲဆိုတာတော့မမေ့ချင်တော့ဘူးလေအခုလိုသဘောတူပြီးလိုက်တာအအောင်လို့မဆုံးသူတို့ထိုင်နေသူတို့ကံပဲပေါ့ကွင်းရဲ့တို့တွေဆွေမျိုးမတော်လိုက်ရတဲ့အတွက်စိတ်နဲ့မကောင်းပါဘူးအားဖြင့်အားနာပါတယ်ကွင်းရဲ့တောင်းလဲတောင်းပါပါလေတို့တွေရဲ့မျောလင်းချက်တွေအားလုံးရည်စည်းကုန်ဟာကွင်းရဲ့ဟုတ်ကဲ့ကျမရှင်းနဲ့လိုက်ပြီးပြီခရေမမီးရဲ့မျောလင်းချက်တွေအားလုံးကညီမလေးငင်္ဂလာစပါပဲရှိရောလားသမီးတွေပေါ်ထားတယ်မမီးရဲ့ခံစားချက်ကျမနားလည်တယ်အဲ့မင်းညီမလေးနဲ့ကို့ညီလေးရဲ့ခံစားချက်ကိုလည်းကြည့်ပေးရအောင်ပဲလေ။ဟောမကြည့်ပေးနိုင်ပါဘူး။ဘာမှလည်းနားလည်မပေးနိုင်ဘူး။အခုလိုမျိုးတွေဖြစ်လာမှဆိုလို့ကျမကိုယ်တိုင်ခက်သွေးကိုသွားပြီးတော့တတိပေးထားပြီးသား။ဒါဟုတ်သူကရှစ်ဆက်ကိုလေ။ဒါသူတမင်တသက်လောက်တာပေါ့။သူကျမညီမလေးကိုဘာတွေနဲ့ဖျားရောက်လိုက်လဲမှမသိတာ။ကျမညီမလေးကလေအခုသူမှသူတန်းတန်းဆော့ဖြစ်နေတော့ပဲ။တော်တန်းစေတာ။မင်းကညီလိုအဲ့လိုပြောကြမလို့မင်းပြောလို့ရတော့ငါဘာတော်ဖြစ်သွားရောဟမ်သူတို့ညီကိုနှစ်ယောက်စလုံးဟာလေပိုင်းလုံးစိတ်ဓာတ်တွေရှိတယ်ကွင်သူတို့ကိုယူထားတဲ့ကိုယ့်ရဲ့သမီးမိုက်နှစ်ယောက်ကိုလေဟိုကစွတ်မပြည့်ရဘူးလေအဲ့တော့အိမ်ပေါ်မှာပဲခေါ်ထားဒါပေမဲ့ဒီလိုလူမျိုးတွေကိုတန်အောင်ခိုင်းတန်အောင်အသုံးချတတ်ရတယ်ကွင်အသုံးချတယ်ခိုင်းကောင်းတယ်ငါဘောချိုးနေတယ်ဆိုတာလည်းငါသိတယ်။ဒါပေမဲ့ဒီအောင်ခုတော့ပြောလိုက်အောင်။အားလုံးညီကလေးကဆင်းရဲနေကြတယ်ဆိုတာ။မိမိချင်းတို့စိတ်ကတော့အောက်တန်းမကြဘူးကွာ။သီးခံနိုင်ပြီးတော့သီးခံနေဦးမှာပဲ။စမရော်လေ။စမညီမလေး။ရှင်နေနဲ့များလာတာကိုရှင်နာတော့ဆုံး။လာတော့ခုပဲလက်ကထူပြီးသားပြီအဲ့ဒါမျိုးမမမင်းနဲ့မမကိုတော့ကြည့်မိကလာနေယူနေလားဒီအခြေအနေမျိုးမှာနေဖို့တော့ဒီလိုစကားမျိုးပြောထွက်ရတယ်ပေါ့ဘာလို့များပမာမခက်လိုက်ပါမိနဲ့တောင်းပန်ပါတယ်မိရဲ့တော့နားလဲပေးပါနော်လာမကူကလေးမကတော့နေမကတော့နေနေတော့လို့သမီးမိုက်ကမွေးထားတဲ့ငါအမေကကြောမခန့်တိုက်ဘူးကြောနေသူကျင်းလုံးနေတော့ကျင်းလုံးတော့နင်တို့စိတ်ချမ်းသာလို့နေကြနေကြမမေမမေနင်းရဲ့အားရဲ့အားတော့လေနင်းကြောက်နေတာလေဒီမဲ့ဒီလိုတင်ပါတယ်။ဘာလို့ဒီလိုကြောက်တာလဲ။သူတို့ကြည့်ကြားရတယ်လား။ဘောမင်းရောက်ပေါင်းကြရပါကိုယ်ပြောနေတဲ့အချိန်မှာ
မနဲ့ကိုရဲ့နေနေရရဖြစ်တာရှိသွားကြပြီ။ဘယ်လိုလဲ။ကိုလျော်လုခဲ့တာတင်းအောင်တရားရလာတယ်။ဘယ်လိုကိုရောက်လာတော့ပါစီစီလုံးလုံးနေလာခဲ့ကြတယ်ဘင်းကပြတာစမေးတက်တာဖြစ်သွားကြတယ်ဘယ်လိုလုပ်ရစီခေါ့ဘယ်လာနေစိတ်ညစ်တာလဲဒါမဲ့ပြဿနာကောင်းမရှောင်ဘူးကိုရေဆိုင်နေရတာကဒစိမ့်ကြီးရဲ့အလဲလာမာမီနဲ့မမကိုရင်ဆိုင်နေရတာအချင်းချင်းကြရရင်အလုံးစင်ကြီးဘုံပေါ်မှာလို့ပြောပါကိုရဲ့ဒါဆိုရင်ကိုယ်ကအဲ့လောက်ပြင်းချနေတာကွာကိုယူအာနာနေတာပါကိုကြောင့်တော်အိမ်တော်ကြီးအဆူပြေကြတော့လေကိုပြောတယ်လို့ဆိုရင်ဒါလည်းမမကိုအားနာရတာပဲဒါပေမဲ့အချစ်ကိုဘာနဲ့တောင်းမှလဲကိုလားတော့လေငငယ်လေးတွေကလိုချင်တာကိုမရရအောင်ယူလေအဲ့လိုယူပြီးသားလို့ရှိရင်လည်းမမကြီးချင်တာကိုပြန်နေလိုက်တာပဲအခုပြဿနာကိုလည်းနောက်လောက်ဖြေရှင်းနိုင်မှာပါဘူးမကြောက်ပါနဲ့နော်အလုံးရင်ဆိုင်မှုအတွက်လက်ထပ်ခဲ့ပြီးလို့လည်းပြောရတယ်။ဒီတော့အတူရင်ဆိုင်ပြီးရှင်းပြတယ်နော်။မာရီမာနီမာရီမာနီမာရီမာနီမမမင်းရဲ့လက်ကမဆာဆောင်းဘူးမဆာတော့ဘူးဘာဖြစ်လဲလဲတော့မင်းရဲ့မတန်လို့ဟေးမတန်လို့မတန်လို့မမမမရဘူးပြောပါတယ်ကျွန်တော်ရည်ရည်ပြီးသွားလက်ကတော့ရောမလို့ဆိုရင်မတန်ဘူးဆိုတော့ပြောပါတယ်ဘယ်လိုကြီးမတန်ဘူးဆိုတော့မရှိပါဘူးအဲ့ဒီကဘာလို့မထားလို့သူလည်းပညာလည်းပြောက်ပါသူ့လိုပဲလွယ်တဲ့ပညာကိုစီးဖူးပြီးသူလည်းလူတိုင်းတွေလုပ်လို့ကြာလာပါပဲပြီးတော့ကျွန်တော်လည်းဒီသားကအလုပ်တွေလုပ်ပြီးနေရပါပဲအဲ့ဒါလေးကိုထောက်ထားပြောကျွန်တော်ညီတို့လက်ခံပေးတင်ပါလေခင်ဗျာမင်းကငါ့ကိုအောက်ချက်မင်းတို့လူဖြစ်အောင်ငါဘိုးဘော်ကိုဆက်ကျင်ပေးထားတာငါကြောက်တာမဟုတ်မင်းအဆုတ်အပဲ့ဘဝကိုရောက်နေမင်းမှာရှင်ချင်းနေပထောက်ပဲရှိရှိမင်းရဲ့အထက်မှာငါရှိနေတယ်ကျုပ်ကအခုကျွန်တော်ကိုဒီလောက်ဆိုင်ကတော့ဖြစ်ချာတယ်ဒီတော့ဘာကိုမနဲ့စိုးစိုးစီးစီးဟဲ့ကျစ်တရေကိုမရှိပါဘူးဟင်လာနေတွေ့ရနော်ဘာလို့ဘာမှမပြောချင်ဘူးဘာလို့ရအားလုံးမမျိုးအမြဲတမ်းစိတ်ဒုက္ခတွေပေးနေကြတယ်ဘာလို့ရမြေကြီးချိတော့မှာThank you.
မိငယ်ဟိုမမီလေးဒီနေ့ဈေးလေးသွားဝယ်ချင်လို့မိငယ်လေးလိုက်ပေးနိုင်လားမမီမမီကမိငယ်ကိုခေါ်တယ်ဆိုတော့မမီစိတ်မဆိုးတော့ဘူးတော့ဟုတ်လားမဆိုးပါဘူးလေသမီးလေးဟာလေမမီရဲ့သမီးလေးအငယ်ဆုံးမမီကဘလောက်ကြာကြာစီစုံနိုင်ပါလဲသမီးလေးမိကပြောလိုက်တာမမီရဲ့လိုက်ပေးမယ်ပေါ့လိုက်ပေးမှာပေါ့မမီကလည်းလာတော့လေးနဲ့ဒီအောင်သမီးလေးမောက်ခဲ့သေးဗျာမိကမောက်တယ်လားအော်ကမောက်တော့မမီကလည်းမိငယ်မောက်တတ်နေရတယ်မိငယ်မောက်ပြီးလိုက်ဖို့ပြင်နေနော်အော်နေဟိုသူ့လည်းခေါ်ခဲ့လေသမီးရဲ့မမီကလည်းဘောစီကပစ္စည်းရဲ့ညာရေးဆိုတော့လေသူပစ္စည်းတွေဘာဝင်တက်ခိုင်းတယ်လို့မမီနဲ့အဲ့ဒါလို့ရှိရင်သမီးတို့လည်းပြင်ဆင်ထားလိုက်မမီလည်းပြင်ဆင်ထားမယ်ပြင်ဆင်လာခဲ့တော့ဟုတ်ကဲ့မမီနော်ကိုယ်ဘာပဲဖြစ်ဖြစ်ဒါပြအဆင်ပြေဖို့အတွက်လမ်းစားပဲကိုယ်ရဲ့အဲဒီနေ့တော့လိုက်ခဲ့ပြီနော်ဒီဆေးရပါမယ်ခင်ကိုယ်လိုက်ဟဲ့ဟဲ့ဟဲ့အော်မိငယ်ရဲ့ဘလို့ဖြစ်တာလဲဖြစ်သွေးဒါလေးတော့ပေးစမ်းမာသူ့ကိုကင်ခိုင်းစမ်းမာယော့ဖြစ်သွေးဘာဖြစ်နေရလဲဒါလေးတော့မကင်ခိုင်းဘူးလားမင်းကငါသမီးကိုလေဒီအထုပ်တွေကိုကင်စေချင်တာလားဟမ်ပြောစမ်းပြောစမ်းမဟုတ်ပါဘူးဟိုကျွန်တော်အထုပ်ကစားပြချင်တာမင်းငယ်အဖြစ်သဲမနေနဲ့နော်ဒီကြားတယ်နော်ဟမ်ဒီလိုအကုန်းမကြတဲ့ယောက်ျားကိုယူထားမှာတော့လေအိမ်မှာခိုင်းဖို့ပဲရမှာပေါ့မင်းငယ်ရဲ့အဲ့ဒါညီပဲရွေးချယ်ထားတာနော်ဒါသမီးငယ်လေးလားဟိုဘက်မှာပတ်ချုံမယ်လားဟောတော်ပြီမမေအားသမီးမလန့်ချင်တော့ဘူးမမီးတို့တမင်သက်သက်နှိတ်ခွန်နေရပဲ။ကဲပါသမီးလေးရဲ့လာမမီးပြောသကောင်နောက်တော့ဟိုဘက်သွားကြည့်မယ်။ထုတ်တယ်သေချာတက်ခဲ့နော်နောက်တစ်ခါကြာနေနဲ့ငါနဲ့တွေ့။ဟာဒါလေးရဲ့ဈေးပေါ်ထွက်လာတာ။ဟုတ်။ဟောဒီကလာဒီပြရစားနော်။ဟုတ်တယ်။အော်။ဒီကမိတ်ဆက်ပေးရအောင်။ဒါတို့ရဲ့အမိသားလေးဖြစ်သွေးတဲ့။အမိ။ဒါအမိဒီမှာလာ။ဟုတ်တယ်တော့။ဒါလည်းလူကနေပြောလိုက်ပါဦး။အေးသားလေးဒီตู้เป้ไก่ไล่ซ้ำมาเป้ไล่ตู้ย่ามาแล้วน้องเนี่ยเป้ละน่ะจำมั้ยฮะจำจำมั้ยพี่ซื้อไว้อุ้มเลยซุเวจินไส้กูไม่ชื่อดอกบากูเสร็จล้นหล่อเลยง่าเยฮอตดิญัตนาเหนาป้อท่าหมากูไม่ติดหรอกแฮ่อะเท่าเดียวเป้ๆชาๆเป๋แกเนาะกูจะดีจะไม่จะไปအပြင်ကိုနောက်မှသွားသမီးလေးရဲ့ဒေါ်မြာကြီးစီရလေးစိန်တယ်တို့သွားပြန်ယူရင်တို့ကစိန်တယ်တွေမယူပြတော့ဘူးတဲ့သမီးလေးပစ္စည်းတွေကိုတည်တည်ချာချာစစ်ပြီးတော့ပြန်ယူလာခဲ့ဟုတ်ပါနော်မိငယ်လေးလည်းလိုက်သွားလေပစ္စည်းလေးကိုစစ်ပေးလို့ရတာပေါ့သမီးလေးနော်ဟုတ်ပါမီဟုတ်မမီဟိုကို့ဘာခေါ်သွားလိုက်ရမလားဩခေါ်မသွားပါနဲ့သမီးရဲ့အိမ်မှာပဲထားခဲ့စမ်းမာနေရာတကာကိုခေါ်သွားလို့ပဲဖြစ်ပါမလဲလို့နော်အမနဲ့လိုက်တာဟုတ်ပါမီအဲ့ဒါသူမီးပဆိုင်နဲ့ပုံနဲ့လိုက်လိုက်။အေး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 
ไม่มาเลยมาลาไปเลยเหนียวนี่จ้าเข้าล่ะอ๋อออซิเปียนบ่ผิดสิเลยเลยอ่ะเอาไปซะดิเพ็ดนี่ล่ะอ่ะจะโหจ๋าบ่จ๋าดิแหละเป็ดนี่ฮะเอ้าก้าวเนี่ยเป็ดนี่ฮะเอ้าลาตาลิล่ะตาลิล่ะนี่ไทตาลิไทฮะไทดาล่ะอยู่เด้ตะมี้นี่เลยไม่ตื่นบ่าล่ะไปซ้อจ๋า อ๋อตะมี้เล่เนี่ยก็ลุกขึ้นชะตั้วเด้ป่วยเอ้ยมาเลยเล่ลุกไว้อ่ะแล้วไม่ชีบุมาล่ะだใบแม้ป่วยโนซ้าบ่ด้วยตะกุกุซีซินไปแม้คิดด้วยเยคิดด้วยเดี๋ยวน้าหลองน้าเยอะทูเอ้เดดิด้วยกาแฟตั้วเผาะแก ตัวมิวหึตุลิยาบิลิเลอะลุตมะเตะล่ะฮะมิวไลชอบโยนน่ะแหละอะเมงละอนูตาเฮ้หุล่ะอานาลิตามิวเยโกก็บลูตะโบเนี่ยมาเมียดาบ่งเนาะใส่มซูเนี่ยเนาะใส่มซูบ่าวป่วยเยโกตะมี้เตี่ยวลงอ่ะดีโลลูမျိုးอยู่ท้าတော့เมียอ่ะแหละดีโลပဲเมียก็เมียมาบ่ลูก ตะมี้มิงเหงเลยอ่ะเลยไต่ไม่ลงจี้ตาตอๆไม่แต่คลิปตอๆไม่แต่คลิปเฮ้เฮ้เฮ้นี่ก็ไม่ได้เป็นรวยน่ะสุดๆว่าเดี๋ยวจะมาซะให้มันรู้ว่าอ๋อบ้ามาดอดซะเลยเปลี่ยนตกไปไล่เปลี่ยนตกไปไล่ลูกเนี่ยลูกเนี่ยบ้าลูกกว่าเนี่ยนี่อ่ะอ่ะเสียยาดิยาดิซ้ําชิวตาก็มีดูว่าเนี่ยยาดิมีจะมาบ้าขึ้นมาไม่ตั้วบ่เปลี่ยนอ๋อนี่มา เฮ้ยมาดูอย่างเฮ้ป้าอยู่อ๋อมันน้องใส่มือโซ่เนี่ยเหรอไอ้ป้าใส่มือโซ่บอกตั้งเลยดิอีจ่าเลยอ่ะเว้ยเนี่ยฮะเลยอะเลิกเลิกไล่อเมียได้กระเบียดกระชอจีเว้ยแค่อย่างนั้นน่ะตะค้ามาไม่ผิดกูเปล่าไล่เนี่ยนะเฮ้อะคุมาอโปเรเลิกดิเป้าวะเนี่ยถ้าแล้วตะนี่ตะมีตะตะเลิกไล่จ้ะฮะ ตามมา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 ต
ကိုကြီးကိုလို့တွတ်လာလိုက်တာအကောင်းဆုံးပဲနေတယ်လူတယောက်ကိုပတ်စံရှိမှာဂုံရှိမှာတင်ကြည့်တဲ့သူတို့မိသားစုကိုကြီးဘယ်တော့ပဲလှုပ်ကြိုးစားကြိုးစားအမြဲနေခံရတာပဲဒါကမှပြောနေတာခေါင်းညစ်နေရတယ်ဘဝကိုလည်းစိတ်ပြက်လာတယ်အင်းတော့တခုမှလောင်းရင်မိနေမှာတော့လို့မှစိတ်ကမဟုတ်ဘူးကြီးကဘုရားတော့နင်းနဲ့ညီမလေးလောက်ဆန်းမှာမြင်တယ်ဒီမှာကြောက်နေခဲ့မယ်ဆိုရင် ဒီလေးတင်မာကြောက်နေခဲ့မယ်ဆိုရင်ကိုယ်တော့ခံစားမှာမဟုတ်ဘူးအခုလည်းအလုပ်ပြောလို့ညီလေးကြောက်ပါကိုကြီးညီလေးမပြေးစီပါနဲ့ကိုကြီးငါစေလောင်းပြပါလေညီလေးညီလေးနင်ကတော့ချစ်တယ်လို့တွေးလိုက်တယ်ဝင်မဲ့တယ်ဆိုတဲ့အကြည့်နဲ့ညီလေးကိုကြည့်နေသလိုခံစားရတယ်ကိုကြီး ဘာလို့ကလူတွေကစေရတာနဲ့နေကြဆက်ဆက်များလာလဲခွေးရေမိလေးတို့မြောက်လောက်ချစ်ကြလဲဆိုသူသိပါဘူးပြေပြေကသူ့မေတွေသူ့မအိုထင်းမှုအဝါလူချုံးထွက်ပြီမိလေးကိုတတ်သိရှိနေလက်တွဲကြတာပဲမိလေးကသူတို့ရှိရဲ့ဆိုတာမနေနိုင်ဘူးလေငါကလူလေးရှိရဲ့ဆိုလိုက်တာပဲ ကောင်းနေမမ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 
妈妈的，妈妈好故意给我的改变难度了。都罗马变不起吧，妈妈的。他说妈咪要哦，妈咪妈变起来不？都得米粒的要家里哈，路人家家嘛，路人们上无数的对呢。妈咪不老的身体该看啥呢呀？没说了哦，妈咪不干呢，他们准备乌拉米呢。妈哩，俺家妈咪这个哪让不送出来的？妹妹，俺家妈咪这个哪让嘛？我问你妈哩。我看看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 看
။အဲဒီမှာဒီမှာနေစင်းနေဆိုတာနဲ့ဒီရက်စင်းနေပါတယ်။တဲ့။ဒီလိုမျိုးဒီမှာပြောရွှေရေးကြနော်။မမစေတနာကလည်းကိုကြီးကိုတတိယနေပါတယ်။မမစေတနာစိတ်မဆိုးပါနဲ့မို့ကိုကြီး။အဲ့ဒါကောင်းနေသားမှပါတယ်။အော်ကြည့်လေ။မင်းမတမေကြည်လာရတော့ကိုကြီးတော့ပါလားအမဟုတ်ပါကိုကြီးညီလေးမတော့ပါမယ်နော်အမခန့်နေလေနော်ဟောရပါလေဒီစီစီကိုတော့လိုက်ဟုတ်ပြီပတ်စံဟုတ်ပါတယ်ကိုနာအာကိုရဲ့ခေမောင်းကောင်းတယောက်ဖြစ်အောင်ကိုကြိုးစားမယ်နော်လာရုံပါရဲ့ကိုပဲလာဟိုကိုပြောကြည့်လာကဲ today special ပါလာကိုယ်တိုင်ကြော်ထားတဲ့ထမင်းကြော်စားကြည့်ကြပါလူကစားလို့ဒီမှာလေးရယ်စိုင်းမဝယ်စားလိုက်ရတာကိုကြီးရလေဆိုင်မှာဝယ်စားလို့ရှိရင်အပူပက်ဆန်ကုန်ပြီမှာပေါ့ခြေတာတင်တော့ခြေတာရမယ်လို့နော်အကြီးကတော့ဇနီးလိမ္မာလေးကိုရထားတာပဲကဲဒီစားပြေကိုယူလို့တော့ဆောက်ဘယ်လိုလဲစားလိုက်တာကာဟာတော်သေးတာပေါ့လားလေကြိုက်မှကြိုက်ပါမလားလို့စိတ်ပူမူလားမနေ့အစောကြီးထားပြီးတော့ခမင်းကြော်ထားချင်လက်သားဘယ်ရတော့လေချက်တယ်ပြုတ်တယ်ဆိုတော့လုံးကြည့်လိုက်တော့လေအလွယ်လေးပါငါဒီနေရာမှာလာစားရထားအများဟောတယ်တော်တော်မစားကြနဲ့ဘောဓာန်ကြီးလာလေငါကဘုရားစံပယ်မှုတခုတခုကြောက်ကြတာပဲဟိုလည်းတို့ဘုရားတွေ့လို့ရှိလို့မစားတော့ညီမလေးရဲ့ကျေးဇူးတက်တယ်ဘုရားအဲ့ဒါဆိုဘိုက်စားညီမပေါ့နော်လာအခုပဲသွားပြီးအစ်ကျော်လိုက်ဟုတ်လားသွားဆောင်ပါနဲ့ခွေးဟိုလည်းတော့ပဲကိုယ်ပြေးတော့တာနော်ဘုရားဆောင်နေတယ်ကောင်းတယ်你那啥你那啥啥嗯为什么洗澡呢为什么洗澡嗯我说不改不我要打牛肉了没要不呢没要不ငါသမီးငယ်လေးကိုလေငါစီးရဲရဲနဲ့မမထားနိုင်ဘူးငါမရရအောင်ခွဲမယ်မရရအောင်ခွဲမယ်စိတ်ကိုလျှော့ပါမငယ်နော်မလျှော့နိုင်ပါဘူးအေးတလောက်တောင်မိုက်တွင်းနဲ့တက်သမီးဒီခေတ်သွေးဆိုတဲ့ကောင်ကဘာရင်းပြမက်စရာရှိလို့လဲစေတနာညီလက်ခင်မင်းဆိုတဲ့ကောင်နဲ့ပြန်ပေါင်းဖို့လုံးဝမစင်စားနဲ့နော်ဘာမရရအောင်ဖဲမှာပဲမရရအောင်ဖဲမယ်ကဲပါငါ့အဲ့ဒီအိမ်ကိုလိုက်ဖို့ပေးစားမှာရေလာလိုက်ဖို့ပေးစားမှာငါ့ကိုဘယ်မှာမှမရဲတို့တို့ချင်းအစီအကေရဆိုလဲထောက်ပါတော့ဟဲ့စိတ်ကမဘာကိုအဆင်ပြေတာဘာကိုအဆင်ပြေတာလဲညီအားမေးအားမြောက်မလုံးနဲ့တော့အဲ့ဒီညီကိုနှစ်ယောက်နဲ့ညီတို့နဲ့လုံးဝမကောင်းစေရအောင်快咩我叫快咩我叫快咩妈咪老老实妈咪的事故说来吧妈咪的妈妈妈咪的事故多少来吧妈咪的妈咪的事故说吧妈咪的我把你完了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 我把你完
妈妈，你好，老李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 ，老
လို့ညီလေးဒီမှာသင်တော့ကားအစီနဲ့ပြစ်လို့ကွာမင်းကလည်းပြောလိုက်တော့အေးဒီမှာပြန်ဆက်လိုက်မယ်ဆူကောဟုတ်ကဲ့။ဘယ်မမေလည်းမပါဘူး။ဆေးထားပါမယ်။ဘာမှမဖြစ်တော့ဘူး။ဘယ်လိုမှဖြစ်ရတာလည်းဒီပါဘူး။ဆရာ။ဘယ်နာရည်ချင်းလို့ရှိလဲ။ဆိုရရာဖြစ်ရမှာ။ဘာလို့ချင်းပေါ့။ကျေးဇူးတင်ပါတယ်ဆရာ။ဒါဆိုတော့မင်းတို့လည်းရရပါဘူး။ရပါပြီ။ဟုတ်ကဲ့။ကျေးဇူးပါဆရာ။အဲ့တော့ဘာမှမဖြစ်ဘူး။ကိုမမေတို့တပေါ်ရပါလား။ခဏလေး။ဒီမှာလည်းတော်တွေ့လိုက်ပါကိုကြီးပြန်ပြီးတော့ကိုကြီးကဘာလို့ပြန်มาလဲမမီနဲ့စေတလားမစိုးရအောင်ဆိုကိုကြီးလည်းစိတ်ချပြီပြီးတော့မမီကကိုကြီးကိုထပ်တွေ့နေကိုကြီးကစင်ချောင်းတာဖြစ်နေတော့ဟောအဲ့လိုမဖြစ်ပါဘူးကိုကြီးရဲ့ကိုပြောပါဘူးကိုကြီးကိုဘာလို့ပြန်ပါလဲဒီမင်းတိပါဒီမှာလည်းတော်တွေ့ရပူပေါင်းပါလေကိုပြောဆဲကိုဝေးလိုက်ပို့တာလည်းမပြောနဲ့တော့ကိုကျေးဇူးလည်းတင်မခံခြင်းဘူးကိစ္စချင်းတော့ကိုကြီးဖုန်းဆက်လိုက်ကိုကိုကြီးဖတ်တော့လာကိုဒီနေ့လိုက်ပါဒီမှာနေတယ်အစ်စ်တို့လည်းအလောက်ဒီမှာနေလို့ဆိုတာဒီသားစုနဲ့ရေးချင်တာဘာလို့လဲကိုဘလို့ပဲဖြစ်နောက်ကိုစုမရရောက်ပြန်လာခဲ့ပဲနောက်ဆောင်နေပြီတော့ဟုတ်တော့နောက်ကတော့ဒီကောင်ကတော့ကောင်းကြီးကတည်းကတပည့်ကြီးရောစေတနာရောရှိတယ်တပည့်ရှိရောဖြစ်ပါဦးဒီစေဟောကဘယ်ရောက်လာလဲဘာမှဖြစ်ပါဦးပါမင်းနေနေလေညီလာသေးတယ်နော်ညီချက်ညီချက်ငါတို့တော့မင်းနဲ့အောင်ပါလေမမေမိရတော့မှာလေမမေမအေးတော့ဘောမတူပါဘူးလို့ပြောထားတဲ့စားရအမေကြီးကိုစောက်ကပ်သမီးငယ်လေးတို့တော့အဲ့အဲ့ဘူးပါဘူးလေမမေအာဒီမမေကလေးပြောမတော်ပါတဲ့တမီးရယ်တမီးနဲ့ရောက်စလို့အမေနာမှာမနေပြီးကြပါအေးမနေကြပါငါတို့လေဆေးရောက်အောင်ဘသူဖို့ပြန်မမချင်လဲဘသူလည်းတမင်းဟုတ်ခဲ့ပါမှာဟုတ်တယ်မမရေဩဘယ်လိုပဲဆေးကိုပို့ပေးပေးပါအေးသူတို့စိတ်နဲ့ကမောက်လာလို့အခုလိုကတက်ရတာမမသေးတော့တမင်းတို့မြင်ချင်တယ်ဆိုရင်အဲ့ကောင်လေးစီတို့တမီးတို့ပြန်သွားကြပေါ့အေးပြန်သွားကြပေါ့မမီးရဲ့စိတ်ကိုပြေးထားပါအဲ့လိုတွေမပြောရနဲ့မမီးရဲ့
ไม่ชื่อหรอกอ่ะพี่เนี่ยเราเห็นมันตาเนี่ยเห็นตรงนี้เห็นไหมว่ามันตอบยังมาพี่เนาะเราไม่ได้บอกมันว่าพี่อะไรมาเลยมาพี่เนาะมาพี่นี่ดูเลยล่ะมีอ่ะตะเล่ล่ะมีแหละแอ่แต่อ่ะแอ่แต่หลูมีบ่แม่เนี่ยมีหมกันได้ที่ยောက်ล่ะล่ะตั้วอะกูตั้วตั้วโหเอ็งชื่อขอบาดีดิเอ็งชื่อมาบดูว่าไม่ใช่หรอกกูแท้แท้หมดแล้วบาบีกูลาลูกตะเล่เนี่ยจ้าบาลาเนี่ยคิดดีเนี่ยควยว่าตัวกูเสิกไม่กล้าซะเลยอ่ะไอ้กองเนี่ยลาเลยตันมาไม่ตันล่ะวินเนี่ยดีสภาพนี่เปียวบ่ไม่หลบอูเนาะดาไอ้กันเนี่ยตั้วมั้ยโหเมียวจิเมียวกูสิเปลี่ยนล่ะมั้ยคือกูลักขันนี่มาสกายนี่เจอเลยอ่ะแหละตัดสับมางาลักกูดาเอ้ไอ้อเสร้ําชื่ออ่ะบ่บาเนี่ยมันม้อเนี่ยอ่ะกูเมียวลักแท้อยู่เลยซ้อมเป็ดเมียวตะคู่ละผิดตัวแล้วกูสิเปลี่ยนล่ะเอามั้ยสุดเลยลักขันนี่ไม่ใช่ไงดาก็แล้วกูลักสับมาอ่ะตึกกูอ่ะกูจะลักกันอ่ะไม่ใช่ทำไมอ่ะออกนอกจากเลยมาตบิ้วลงไปมามีมาตบิ้วลงไปจ้ะมาตบิ้วลงไปมามีมามีลูยอมมาลูยอมมางั้นตะมี้ก็มาลงจ๋าเลยทีแม่อันนี้ตะมี้โหลตะคู่ละโหลอยู่เหมือนโหลเปล่าอันนี้อ่ะจริงโหลเตียนอ่ะบาตะคู่ละเลยมึงมันเลยไม่ใจไล่จ๋าถ้าตัวละไงเนี่ยกูแค่จะเข้าตัวตัวเนี่ยมึงเอาเนี่ยกูแค่จะเข้าตาฉันเนี่ยแทบไม่กล้าเอาสึกมาเย้ฮ้าเลยเนาะตึกเดียวเลยจี้เนี่ยปะเหมือนกันมาคุณยายจะมาเมียเราจบละอยู่โหลคุณยายก็กระโดดไว้เนี่ยเจ๊งเตียนอ่ะခင်ဗျားညီမပြေတော့ဘူးတံမိုးထားယူไว้ดูခင်ဗျားတော့မောင်းထောက်ပြတော့အံ့အောင်တော့သုံးဟဲ့ဘာကောင်းလာနိုင်တဲ့အခုမကြိုက်လိုက်တာဘာကောင်းဘာကောင်းဘာကောင်းနေ냐ရှက်ပရေတုံးတဲ့အကောင်ဖမီးလေးဖမီးมามีจ้ามาตะบีเล่คุณลงเปียวกันล่ะงาตะบีเล่งาไอ้เจ๋งมาพอพี่หลุลงจုံหมู่มาเป้นไหนอ่ะล่ะเน่ไอ้บ่าเราน่ะตะบีส่งกายเพ่งาจ้างาจ้ามามีจ้ามาตะบีเล่โหเนี่ยสิกูชอบอ่ะมามีมามีอ่ะกูมาเนี่ยก็มาจ๋าไปชื่อได้มั้ยล่ะมามีอ่ะเนาะအော်မမီရဲ့မင်းရဲ့လည်းဘာမှဖြစ်ပါဘူးမမီအဲစိတ်ကိုရှုံးလိုက်တော့ပါဘူးနော်နောက်တစ်ခါကမမီကဟုတ်လားနေဟုတ်မမီတို့မမီလေးတို့ရဲ့ဘဝကိုလေအဆအလေအဆုံးပိုင်းဆိုင်ချင်တဲ့မမီတို့မမီတို့ကိုလို့ကြာပါကိုအဲမမီလေးတို့ပါလေအခုအိမ်တော်မဲဘဝကိုရှောင်းနေပြီမမီထက်မမီတို့ရဲ့ဘဝအတွက်ကိုတာရအောင်ရက်ဒီဘဝပုံပြီးရေးချီတော့အေးသမီးလေးတို့ရဲ့အဲ့လိုမျိုးမဟုတ်ပါဘူးမမီရဲ့သမီးလေးညာလို့သူတို့နောက်ကိုလိုက်သွားပြီသမီးလေးတို့ရဲ့ဘဝလေးတွေတရားပြောရှူရသမီးလေးတို့ပါနေကြပါရက်တီကြပါကွယ်
ခင်မင်းနဲ့ခင်သွေးဦးလေမမီးအတော့မမရင်လေကြောက်ပေတော့တကယ်လို့သူတို့စတာရှိရဲ့ဆိုမမီးတည်းအင်းကြီးမပြတ်လာလေမပြတ်နိုင်နိုင်လည်းလဲစုစုပါလေကြောက်ပေတော့တကယ်လို့လေမမီးဟောရစ်တပိလင်းညောက်ကိုလေမမီးဟောမမီးစုံကြီးကိုရှာမမီးလုပ်ပေးခြင်းနဲ့ဆက်သားလေးချောသမီးလေးတို့အခုလုံးပြရတာအခုလုံးပြရတာဘာစံနေချမ်းသာပြီးတော့ငါသမီးလေးတွေကိုလူမလေးစားတဲ့ဘဝကိုလေမမီးအပြစ်မခံနိုင်ဘူးအပြစ်မခံနိုင်ဘူးနောက်လည်းမဖြစ်စေရဘူးမမီးကိုလို့ပါသမီးတို့ရဲ့မမီးကိုလို့ပါမမီးကိုလို့နော်မိငယ်လေးမမီးရဲ့မမီးတို့ကမမီးဘယ်တော့မှအဖြစ်မမြင်ခဲ့ပါဘူးမမီးရဲ့နော်ဟုတ်ပါရဲ့မမီးရဲ့မိငယ်တို့ဘုရားမှာလေမမီးရတာအရေးကြီးဆုံးပါမမီးရဲ့နော်သူကြီးလေမိငယ်လေးမိငယ်လေးโอเคสินะมีก็ไว้ล่ะบ้าผิดเนาะน่าบ้าผิดบ่โอเคอ่ะนี่จ้ะมามื้อนี้เอาดีบ่าล่ะหลุดอ่ะอารมณ์ด้วยงาท้องมามาเลยมามางาโดดีโอยောက်ลาได้ဆိုတော့มามีคุยอยู่จังเนี่ยညီမလေးအစလုံးရောက်လာကြတာပါ။မမရလေလေဟိုကိုခဲနဲ့မောင်လေးကိုတောင်းမှချင်နေတာ။ဟာလာ။ကိုခဲစိတ်ဆိုးနေတယ်ဆိုတာနားနားလည်းပါရဲ့။ဒါပေမဲ့လေခုနပြန်လာတော့ပြန်လာတော့အားလုံးပျော်ရွှင်တဲ့ဘဝကိုထူထောင်ဖို့အတွက်မမီကိုယ်တိုင်ခွင့်ပြုပေးလိုက်တာပါကိုကြီးခဲ။ကိုကိုလေးနောက်ကျန်လက်ခံပေးမယ်ဟာလား။ဒါလေ။ဘာမှလည်းစားချောင်းမရှိတာ။အာကိုတော့ပဲကိုစားအောင်။ဒီမှာလား။ဘိုးလုံးကြီးကိုပြောတော့ထက်ပြီးတော့အင်းခံနိုင်တော့။အဲ့ဒီလိုဖြစ်နေလေ။ဘယ်တော့မှဖြစ်လာမှာမဟုတ်တော့ပါဘူးကိုခေ။အဲ့တော့နားနဲ့ကြလိုက်ပြပါတော့။ဘောကိုခေ။ကိုချေရအားလုံးတဲ့မင်္ဂလာရှိတဲ့အချိန်မှာမတော်အားလုံးပြည့်ပြည့်ရွှေရွှေနေကြကြမယ်နော်ကိုရလည်းမူလီလေးအစီပြေလိုက်ပါတော့